အခုမိုးမြင့်ထွန်းဒေါ်လာဘီလီယံ5ဘီလီယံအမေရိကန်နော်5ဘီလီယံဆိုတာတန်း5000ရှိတယ်ဒေါ်လာတန်း5000လက်စားမှုနဲ့မိုးမြင့်ထွန်းကိုအခုထောင်နဲ့120နဲ့ညီမျှတဲ့ထောင်နဲ့တသက်တကျွန်းချလိုက်တယ်ဒါကြောင့်မြန်မာနိုင်ငံကတရားစာရတွေခိုးတာစားတာတောင်မှတခြားဘိုးချုပ်တွေစားလို့မရဘူးသူပဲစားလို့ရမှာတခြားဘိုးချုပ်တွေကိုအာဏာမပေးဘူးသူပဲအာဏာရမယ်အခုလေးကြည့်ဒီဘိုးချုပ်တွေကိုအာဏာအဖျောက်တက်တွေလို့နေရာအပြောင်းအရွေ့တွေလို့ရှောက်မင်းအောင်လိုက်စိုးပွဲအောင်းလင်းတွေဒီဘိုးချုပ်3ယောက်ကလွှဲရင်ကျန်တဲ့သူတွေကအာဏာမရှိဘူးအာဏာသိမ်းတဲ့အရာတော်ကိုမခံစားရအောင်ဒီဘိုးချုပ်3ယောက်ကလွှဲရင်လက်စားတာတော်မှအတိုင်းအတာနဲ့စားရမယ်အတိုင်းအတာကိုကြော်လို့ရင်အခုမွေးမြထွန်းလို့ပဲဖန်ခံရမယ်ထောင်းချခံရမယ်ဒါပဲအဲ့တော့ဖုံးဖုံးတို့ပြည်သူတွေနောင်ကျင်ကြပါသင်္ကန်းစာယူကြပါနော်ကိုဗစ်ကဆလို့အခုဘကိုးရေမြုပ်တဲ့အချိန်ထိစခွေးတွေကပြည်သူတွေကိုကဲတင်ဆောက်ရှောက်လိုက်မယ်မထင်နဲ့အုံတို့ဘီသူတွေဟာဒီတဘာဝဘေးအန္တရာယ်ကိုအာယုံစူးဆိုင်နေတဲ့အချိန်မှာပဲအဲ့ဒါကိုအလစ်အငိုက်ဖမ်းပြီးတော့စစ်ခွေးတွေကဘာလုပ်လဲကချင်ပြည်နယ်မုံလိုင်ခက်ကိုလက်နက်ကြီးနဲ့ပစ်တယ်ဘုံကျဲတယ်တခြားဘုံတို့ဘီသူတွေနောက်နောက်ဓာရီကိုအလစ်မငိုက်ဖို့တတိထားဖို့လိုအပ်တယ်စစ်ခွေးတွေကဘာကိုမှနော်ဟာကတော့မြန်မာနိုင်ငံမှာတဘာဝဘေးအန္တရာယ်တွေဖြစ်နေလို့မင်းအောင်လိုင်ကပြစ်တာခတ်တာဘုံကျဲတာရဲရဲဆက်ဆက်တက်ဖြတ်တာတွေခဏနားသွားလိုက်မယ်လို့မထင်နဲ့เนาะခဏနားသွားလိုက်မယ်လို့မထင်နဲ့အခုမုံလိုင်ခက်ကိုပဲကြီးဒါကသင်္ကန်းစာဒါကြောင့်စစ်ခွေးတွေဟာလူမဆန်တဲ့နေရာမှာရုံမှာကောက်ချင်မရအောက်တန်းကျစော်ကရက်ဆက်အကြမ်းဖက်တက်ဖြတ်တဲ့နေရာမှာနှစ်ယောက်မရှိဘူးနှစ်ယောက်မရှိဘူးเนาะဒါကြောင့်ဘကိုးရင်မြုပ်တာကိုအလင်းငိုက်ဖမ်းပြီးတော့ပြည်သူတွေကိုရဲရဲဆက်ဆက်တက်ဖြတ်တယ်မနေ့ကပဲမုံလိုက်ခက်ကပြည်သူတွေကိုရဲရဲဆက်ဆက်လက်နက်ကြီးနဲ့ပစ်ခတ်ပြီးတော့တက်ဖြတ်ပြီးတော့ဘာလုပ်လဲပြည်သူတွေကိုအာယုံလွှဲတယ်နော်ဘုံတို့ပြည်သူတွေတတိထားမိလားမသိမင်းအောင်လိုင်ကပြည်သူတွေကိုရဲရဲဆက်ဆက်တက်ဖြတ်ပြီးတိုင်းအဲ့ဒီသတင်းတွေကိုအချိန်တော်တွဲမှာပပျောက်ဖို့အတွက်အာယုံလွှဲတယ်အခု Facebook ပေါ်မှာအပျော်အပါဖြစ်တဲ့တယ်လီဗေးရှင်းတွေဗီဒီယိုတွေဆိုရှယ်မီဒီယာတွေနဲ့လည်းအာယုံလွှဲတယ်နောက်တစ်ခုကသူတို့စစ်တပ်ထဲမှာဂရက်ရိုက်သွားစေမဲ့ဘိုးချုပ်ကြီးဘသူကိုတော့ဖမ်းလိုက်ပြန်ပြီခရိုနီဘသူကိုတော့ဖမ်းလိုက်ပြန်ပြီဘိုးချုပ်ကြီးဘသူကိုတော့ထောင်ချလိုက်ပြန်ပြီဆိုလိုချင်တာကပြည်သူတွေမုံလိုင်ခက်ကိုမေ့ပြီးတော့စစ်တပ်ကထုတ်လွှင့်တဲ့သတင်းတွေနောက်ကိုစီမျောပြီးတော့ပါသွားအောင်သူတို့လုတ်တက်တဲ့အကျင့်ရှိတယ်ဒါကြောင့်စစ်တပ်ကစခွေးတွေကအကျန့်ဖတ်ဒူးစရိုက်လူတက်မှုကြီးတခုလှုပ်ပြီးတိုင်းလှုပ်ပြီးတိုင်းသူတို့အဲ့ဒီသတင်းတွေကိုမြန်မြန်ဖုံးအောင်အမြဲတမ်းသတင်းတစ်ပုတ်ထုတ်လွှင့်လေးရှိတယ်မနေ့ကဆိုလဲကြည့်လေမုံလိုက်ခက်ကသတင်းတွေမြန်မြန်ပျောက်သွားအောင်ဘကိုးရင်နေတဲ့သတင်းတွေကိုမြန်မြန်ပျောက်သွားအောင်ဘာလို့လဲအခုဒူရီယာဘိုဂျုံမူကြီးမိုးမြင့်ထွန်းကိုထောင်နဲ့120နဲ့ညီမျှတဲ့တသက်တကျွန်းချမှတ်လိုက်ပြီ။ဟောပြည်သူတွေကအေးပျော်တာဗောပျော်တာဗော။မုံလိုက်ခက်ကိုမေ့သွားပြီ။ပကိုးရီမြုံနေတော့မေ့သွားပြီ။အဲ့ဒါစစ်တပ်ရဲ့သတင်းစစ်စင်ကြီးပဲ။မင်းအောင်လိုက်ကဘာမလို့ဟိုမုံလို့သာသူ့ကိုလေအာအုံတော်မရှိဘူးငပုငါတုံးငါအာဒီကောင်အယူးလို့တာပြောနေတာတကယ်တော့ညာရင်သူတို့အုပ်စုကလीမ
မကောင်းတဲ့နေရာမှာရုံမာတဲ့နေရာမှာကောက်ချစ်တဲ့နေရာမှာမြေခွေးတက်ကိုညံကောင်းတယ်အောက်တန်းကြတယ်မကောင်းတဲ့နေရာမှာသူတို့ညံကောင်းတယ်ဘုန်းတို့ပြည်သူတွေကတော့မုန်းလို့မဲအောင်လိုက်ကိုပြောင်းလောင်နေပေမဲ့အဲ့ဒီစစ်ခွေးအုပ်စုကမကောင်းတဲ့နေရာမှာကတော့ညံကောင်းတယ်ပကိုးရေမြုပ်နေတော့ပြည်သူတွေမြန်မြန်မိတော့တရင်နေဖုံးတော့ဒီကချင်းပြည်နဲ့မုံလိုင်ကစစ်ဘေးရှောင်တွေကိုဘုံကျဲတာတွေအာယုံလွှဲအောင်မိသွားအောင်ဆိုရှယ်မီဒီယာပေါ်မှာမြန်မြန်ပျောက်တော့အဲ့ဒီသတင်းတွေဖုံးတော့ဘာလို့ဖြစ်လဲဒုတိယဘုံကျော်ကြီးမိုးမြင့်ထုံးကိုထောင်တန်းနဲ့20နဲ့ညီမျှတဲ့တသက်တကြွချမှတ်လိုက်ပြီဆိုတော့ပြည်သူတွေကပကိုးကြီးမြုပ်နေတာကိုမိသွားတယ်ကချင်းပြည်နဲ့မုံလိုင်ကစစ်ဘေးရှောင်ပြည်သူတွေကိုရဲရဲဆက်ဆက်ပုံကျဲလက်နဲ့ကြီးနဲ့ပြစ်တက်ဖြတ်ခံရတဲ့သတင်းကိုမေ့သွားတယ်။အဲ့ဒါမင်းအောင်လိုင်ရဲ့သတင်းစစ်စင်ရေးပဲ။မင်းအောင်လိုင်တိတ်ဒီကောင်နေတိတ်တော်နေတော့ဒီကောင်နေသတင်းစစ်စင်ရေးအရန်ကောင်းနေ။ဒီဘက်မှာရက်ဆက်ရုံမှာအကြမ်းဖက်တဲ့သတင်းကိုဒီဘက်မှာစစ်တပ်ကသတင်းတစ်ခုနဲ့အစားထိုးပလိုက်တယ်။မုံလိုင်ခက်ကိုလူတွေအများကြီးတတ်ထားတာကိုပြည်သူတွေအာရုံမစိုက်တော့သူရဘိုးကျော်ကြီးမိုးမြင့်ထုံးကိုထောင်ထဲတက်တက်ကြွန့်ချလိုက်တယ်။နောက်ဘိုးကျော်ကြီးရန်အောင်ဆုံးကိုလည်းပဲနှစ်20နဲ့ညီမြတဲ့ထောင်ထဲတက်ကြွန့်ချလိုက်တယ်။စဉ်းစားကြည့်နော်။မိုးမြင့်ထုံးကိုထောင်ထဲတက်တက်ကြွန့်ချလိုက်တယ်ရန်အောင်ဆုံးကိုထောင်ထဲတက်တက်ကြွန့်ချလိုက်တယ်။ပြည်သူတွေကကချင်ပြည်နယ်မုံလိုင်ခတ်ဘုံကျဲခံရတော့မိသွားတယ်။ဟေးပရိုဖိုင်အမဲကြီးတွေချိန်ကြတယ်။အဲ့ပရိုဖိုင်အမဲချိန်ထားတဲ့သူတွေကိုကြည့်လိုက်။မတာပြပြီးတော့အလှခံစားနေတဲ့သူတွေခက်များများ။မတာကိုဘန်းပြပြီးတော့ project လှုပ်ရှားနေတဲ့သူတွေခက်များများ။သူတို့ project တွေလုပ်လို့ရအောင်သူတို့အလှခံလို့ရအောင်ပြည်သူတွေကပဲမြန်မြန်သိပေးရမလို့ဖြစ်နေပြီ။ဒါကြောင့်ဘုံဘုံတို့ຫນွေဥတော်လည်းကြီးမှလည်းမသာဘန်းပြပြီးတော့ project လှုပ်ရှားနေတဲ့သူတွေအများကြီးမသာဘန်းပြပြီးတော့အလူခံစားနေတဲ့သူတွေအများကြီးနော်အဲ့တော့သူတို့ project တွေအောင်မြင်အောင်သူတို့အလူခံငွေတွေတိုးအောင်မင်းအောင်လိုင်ကပဲမြန်မြန်တက်ပေးရမလို့ဖြစ်နေပြီကဲဘုံဘုံတို့ပြည်သူတွေစဉ်းစားကြည့်နော်မင်းအောင်လိုင်ကပဲမြန်မြန်တက်ပေးရလို့ဖြစ်နေအဲ့တော့ဟိုလေဦးတော်လည်းကြီးကတခါတလေဘာကြီးမန်းကိုမသိရလမ်းနေကိုပြောက်လို့ဘာကြီးမန်းကိုမသိတာပေါ့နော်အဲ့တော့အခုဘုံဘုံပြောပြချင်တာကဘုံတို့ပြည်သူတွေပကိုးရေမြုပ်တာကိုအာယုံဆိုင်နေတဲ့အချိန်မှာပဲကချင်ပြည်နယ်မုံလိုင်ခက်ကိုမဲအောင်နိုင်ကလက်နက်ကြီးနဲ့ပြစ်ဘုံကျဲတက်ဖြတ်လို့ပြည်သူပေါင်း30ကျော်သေဆုံးနေ50ကျော်ဒဏ်ရာရတယ်။အဲ့ဒီတည်င်းကြီးမြန်မြန်ပြောက်အောင်မဲအောင်လိုင်ကပြည်သူတွေကိုစိုက်ဝါးပြန်ထဲတယ်။နော်။အဲ့ဒီတည်င်းကြီးမြန်မြန်ဖုံးလို့အောင်ပြည်သူတွေကိုမဲအောင်လိုင်ကဂျင်းတည်င်းနေနဲ့ပြန်ပြီးဖုံးတယ်။သူရဗိုလ်ချုပ်မှုကြီးမိုးမြင့်တို့ထောင်ထဲနဲ့နဲ့ညီမြတဲ့တည်င်းကြီးချမှတ်ခံရတယ်ရန်အောင်ဆိုထောင်နဲ့တည်းကြည်ရုံးချမှတ်ခံရတယ်။အဲ့တော့ဘုံဘုံတို့ပြည်သူတွေပျော်သွားတာပေါ့နော်။ဟာသူတို့တက်ထဲမှာအချင်းချင်းချကုန်ကြပြီ။ဟာသူတို့တက်ထဲမှာအချင်းချင်းသွေးကွဲကုန်ကြပြီ။တက်တွင်ထဲမှာသဘုံထားကုန်ကြပြီ။တက်တွင်ထဲမှာအချင်းချင်းခွတ်ဆောင်တွေခုတ်ကုန်ကြပြီ။အာနာတွေလုကုန်ကြပြီ။မုံလိုင်ခက်ကိုမေ့သွားတယ်။ဒါကြောင့်ဘလို့အချင်းနေမျိုးတွေပဲဖြစ်လာခဲ့ဖြစ်လာခဲ့မင်းအွန်လိုင်းတို့ဟာပေါ်သေးသေးတွေမဟုတ်ဘူးအထင်မသိနဲ့ရန်သူကိုဘယ်တော့မှအထင်မသိနဲ့ဘုံဘုံတို့လောကကြီးမှာအထင်မသိရတဲ့ပုံကိုဆိုပြီးတော့ဘုံဘုံတို့စာပေထဲမှာရှိတယ်ကိုရင်လေးတည်တည်လေးဆိုပြီးအထင်မသိနဲ့ကိုရင်လေးတည်တည်လေးနဲ့ရဟန္တာဖြစ်နေတဲ့သူတွေအများကြီးပဲဒါကြောင့်ကိုရင်လေးတည်တည်လေးဆိုပြီးအထင်မသိနဲ့မွေလည်းပဲဒီတိုင်းပဲတည်တည်လေးဆိုပြီးအထင်မသိနဲ့
mui hao wai pipi, mui bui wai pipi, palau wai didi, dili, a say bobini, dili, a say bobini. Tell you the dili, so you tell me the guy and the day. Oh, Taja, a good shan do go leve for mono. Adro tadwenema, a changing some money, coco me, a changing pian pan go me, a changing tongja go me. A change in Yaru, a pure daddy logo me, a change in Quasoni cogo me, Jan Pico me, Pio Guego me, Mayomaji Muri Pico me, Pio Piavi go me, Tedwin the Bone Tago me. Agariga Saiwa Terale Pitipime, be the good Saiwa Terale Pitipime. Nanga Yima Pedro Ma Dysinus Ramashi Rude. Pomodo Bidri, a gono javida. Nanga ima, bear doma, dysinus ramashibu. Mongai, cat, sebej on second, got biduri, doze jogu, yes, as a tapiat, nazejo tayari. Ari the dingo, miamia and po onlo. He a jajin a sidaga, palole. Jen the dingy told on a saiwari tere. Duria bojoji, momia tone, bojoji, yanao sogo. ထောင်းနဲ့တတ်တတ်ကျုံးနဲ့ညီမရတဲ့နှစ်နှစ်ဆယ်ချမှတ်တယ်ထောင်းနဲ့နှစ်နှစ်ဆယ်နဲ့ညီမရတဲ့တတ်တတ်ကျုံးချမှတ်တယ်ကဲဒါရှေ့စဉ်နောက်စဉ်ပဲဒီရှေ့စဉ်နောက်စဉ်ပဲဒါကြောင့်မရောက်နိုင်တော့ဟာပြည်သူတွေကိုတတ်ပြီးတိုင်းတတ်ပြီးတိုင်းအဲ့ဒီသတင်းတွေကိုမြန်မြန်ဖော်အောင်သူတို့မှာစိုက်ဝါထဲ့ဖို့အတွက်ပလန်တွေကဆွဲထားပြီးသား ဘာဘလန်မှမရှိတာနော်ဘာဘလန်မှမရှိတာကျုံတလူတိုက်နေကြကျုံတလူအလှခံနေကြအေးမင်းအောင်နိုင်ကတကယ်ပြောရင်ဒီကောင်းကြီးမကောင်းတဲ့နေရာမှာတော်လေဘာလုပ်ပြီးဘာလုပ်ရမယ်ဘာလုပ်ပြီးဘာလုပ်ရမယ်ဆိုတဲ့ပလန်တွေကသူတို့မှာစင့်ခဲစင့်ခဲရှိပြီးသား မင်းအွန်လိုင်းတို့ကိုချီးကျူးစကားပြောနေတာမဟုတ်ဘူးရန်သူကိုအထင်မသေးဘူးပြောနေတာရန်သူကိုအထင်မသေးဘူးပြောနေတာနော်ဖော်ဖို့တော့အခုကြည့်လေအဲဟုတ်ကြည့်ဆိုရမှာဒုံးတီးပရောဂျက်တွေလုပ်မယ်အလူခံမယ်ဟမ်အင်ချမ်မီတွေရောင်းမယ်ဒုံးတီးဘာပလန်မှမရှိဘူးအေးပလန်လည်းမရှိဘီပလန်လည်းမရှိတမန်ရိုးချရေးသွားနေရ ကြာလာတော့ပြင်းစရာတောင်ကောင်းနေရဲ့နော်ဟိုဆိုတော့နောက်တစ်ခုကကဲဒီကနေ့ဘုံတို့ပြည်သူတွေကပကိုးရင်မြုပ်တာကိုအာယုံဆိုင်နေတဲ့အချိန်ကဲချင်းပြင်းနေမုံလိုက်ခတ်စစ်ဘေးရှောင်စကားဘုံကျဲတက်ဖြတ်ခံရတဲ့အချိန်ဘာလို့လဲ မင်းအောင်လာရဲ့အလစ်အငိုက်ဖမ်းတာကရက်သွားမှာဖြစ်နေတယ်နော်ဒီစစ်ခွေးတွေအလစ်အငိုက်ဖမ်းတာရက်သွားမှာဖြစ်နေတယ်ဒီကနေ့တခါပခုတ်ကူမှာပီဒီရဲ့စကန်ကိုဝင်စည်းတယ်နော်ဝင်စည်းတဲ့အချိန်ကမနက်စောစောဖိုးထင်တယ်၄နာရီ၃နာရီ၄နာရီအဲ့ဒီလိုအချိန်မနက်စောစောအချိန်ဝင်စည်းတယ်နော်အလစ်အငိုက်ဝင်တိုက်တယ်ပြီးတော့သူတို့ကဝင်စည်းပြီဆိုရင်အင်အား အလင်းကား60တရားပြီးတော့သူတို့မှာလက်နက်ပေါင်းစုံပါတယ်အပီဒီရဒီမှာလက်နက်မရှိဘာမရှိနဲ့အလူခံတော်လည်းမရအထောက်ပံ့ကလည်းမရနော်ပီဒီရဒီကလမ်းနေပြအလူခံတော်လည်းမရအထောက်ပံ့ကလည်းမရအဲ့တော့ကိုယ်အိမ်ကိုယ်ရာကိုယ်ရွှေကိုယ်ငွေတွေအကုန်ထုခွဲရောင်းချအပြီးတော့ ရှိသမျှလက်နက်အစုပ်ပလုံလေးနဲ့တိုက်ပွဲဝင်နေအဲ့တော့ဟိုကောင်တွေက50တည်းကလက်နက်အစုံပလုံနဲ့ဝင်စည်းပြီဆိုတော့ခုခံလို့လည်းမရထွက်ပြေးဖို့ကလည်းပဲနောက်ကျသွားပြီအဲ့တော့ပီဒီကငါးယောက်ကြဆုံးသွားတယ်လက်နက်တွေပါသွားတယ်ကဲဒါကြောင့်ဘကိုးရေနစ်တာတွေအလစ်အငိုက်ဖမ်းတယ် အခုကချင်ပြည်နယ်မုံလိုင်းခက်ဆေးဘေးကြောင့်ပြည်သူတွေကိုဘုံကျဲလက်နက်ကြီးနဲ့ပြစ်တက်ဖြတ်ဓာတ်တွေကို
比如的武汉的本来骗你的钱嘛，另外判呢，阿古把考古 BDS 干过无问题的 ，BDS 还要加收呢，人家的八多的，细数没数，人家的八多的，剩他一，他叫彭某人呢，那边啊 BDS 的个，听你啊个表表进来的呼吸的。เสียแล้วดำเขาพอบอกหน่วยอุดรเลยมาเพื่อวัยละเดือนนี้อาณาเดนเด็กกับป่าวเงินอะไรกูใช่ที่ไปไปปีเดียกูมาเสียไม่รู้ไปลันนักการกูมาเสียไม่รู้กูถ้าเป็นแม่พี่เด็กพี่ได้ดากูรอเปลี่ยนแปลงราศีเลยเนาะกูเลยไปถ้าพี่เด็กพี่ได้ดากูเปลี่ยนแปลงจินตนาการเลยแต่มาในงานก็ไม่เอาอะไรกูต้นแรกนี่ลันนักการนี่ก็รู้กูรู้เบกูอายุสั้นสิจเนี่ยยามานั่งงานแล้วนั่งงานนี่กูรู้กูรู้กูเบกูอายุสั้นสิจเนี่ยแต่ช่วงแล้วนั่งงานนี่ก็มีเบี้ยมากูรู้กูกูอายุมาสายผู้แต่ผมว่าสุดสุดบุคคลอะไรไม่好มาเก่าจังพี่อะไรไม่好แต่ช่วงแรกๆนี่ก็มีเพียงกูแล้วเนี่ยกายามแล้วเซงกูแล้วเนี่ยกายามเรื่องกูอายุมาสั้นไปเนี่ยบาลีเล่าหนึ่งจ้าเลยเอช้าอย่าดีกูอายุสุดสั้นจ้าเลยสุดจ้าพอสุดไลน์บอกมาไปดูเนี่ยไปดูยังพี่นี่เลยถ้าแกส่วนตัวเราไม่เอาบุตรไลน์บอกมาใจเด็ดดูยังพี่ลีใจเด็ดดูพี่ชนะพี่อะไรตัวเราไม่เอาไลน์บอกมาไปดูเนี่ยไปดูยังพี่นี่เลยไอ้หลูกะงากูประสันบีทายงาหลูตุบะกะงายัดดีเมอากอมันนี่ชอบยีหลูยีชอบแชร์หลูแชร์ฮะดีหลูกะงากูประสันหลูราเดตุโซบิรอไอ้บักกะยัดดีหลูยัดดีอะมาซอยมีเปิมาละนะกายนี่เดตูรีกะบะตุสีกะเปประสันยายะประสันยาโวอี้จีเดงาหลูตุหลูมะคว้ยอ๋ออู้มาโซจาบาโซ